မိမိ၏မိုဘိုင်းဖုန်းအီးအတွင်မှငွေလက်ကျန်စစ်စစ်ရရန်အတွက် star666# ရိုက်ပြီးဖုန်းခေါ်ဆိုသည့်ခလုတ်ကိုနှိပ်ပါ။မြမဘာသာရွေးချယ်ရန်အတွက်2ကိုနှိပ်ပါ။တုံးဆွေးသူစာမြင့်နာကိုရွေးချယ်ရန်အတွက်2ကိုနှိပ်ပါ။ငွေစည်င်းကိုရွေးချယ်ရန်အတွက်3ကိုနှိပ်ပါ။လက်ကျန်ငွေစစ်စစ်ခြင်းကိုရွေးချယ်ရန်အတွက်1ကိုနှိပ်ပါ။ လွှတ်ဝက်ပင်ရိုက်ထဲပါဝိုင်လက်ကျန်စစ်စစ်ချင်းလုပ်ငန်း PCB ဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်ရှင်